ခွန်မာတွေ꽈ကြဖို့အချိန်စောင့်ရတယ်ညီကိုပါမတို့ဒီနေ့ယေရှုကိုယုံကြည်နောက်နေ့မှာအခွန်ကြီးက꽈ကြသွားတာမဟုတ်ဘူးဟုတ်တယ်မလားယေရှုကိုဒီနေ့ယုံကြည်နောက်နေ့မှာစူပါမန်ဖြစ်သွားတာမဟုတ်ပါဘူးဒီနေ့ယေရှုကိုယုံကြည်နောက်နေ့မှာဟာအနာရောဂါနဲ့ညင်ရေပေါ်မှာလမ်းလျှောက်ရေကနေစပိရေပြောင်းနမိတ်လက္ခဏာတွေပြုတ်နိုင်ဟာစိတ်ကလည်းရှည်လိုက်တာပြောမနေတကယ်ကိုကောင်းကင်တမန်လို့ဖြစ်သွားတယ်ကြုံဘူးလားအဲ့လိုလူကိုမကြုံဘူးပါဘူးဘယ်သူမှမရှိပါဘူးယေရှုကိုယုံကြည်ရတဲ့နောက်နေ့ချက်ချက်စူပါမန်ဖြစ်မသွားပါဘူးသင် process တခုဖြတ်တန်းရတယ်အခွန်ခွာဖို့ရန်အတွက်အထက်ကနူးညံ့တဲ့အသက်လေးထွက်လာဖို့ဘုရားခင်တင့်ကိုအခွန်ခွာတဲ့အချိန်ကာလဖြတ်တန်းရတယ်အဲ့အချိန်မှာယုံကြည်သူတွေကဘုရားလက်ထဲမှာအခွန်ခွာတော့မခံစားနိုင်တော့တော်ပြီကိုတော့တော်ပြီကိုစိတ်နဲ့ကိုပဲအသက်ရှင်တော့မယ်ကိုဘောင်ကိုနေတာအကောင်ဘုရားလက်ထဲအပ်လိုက်မှဒုက္ခပေါင်းစုံရောက်တယ်တော်ပြီဒီဘုရားနဲ့မသွားတော့ဘူးဒီအသင်းတော်မတက်တော့ဘူးဒီအမှုကိစ္စတွေမပါတော့ဘူးဒီလူတွေနဲ့အစီမခံနိုင်တော့ဘူးဘုရားလက်ထဲကနေပြန်ယုံထွက်ခြင်းတယ်မလုတ်ပါနဲ့ညီကိုမမတို့တဲ့အထက်ကလှပနူးညံ့တဲ့အသက်တိုးပွားစီတဲ့အသက်ရှင်သန်စီတဲ့အတွက်အသက်ကြီးထွားစီတဲ့အသက်ထွက်ပေါ်လာခြင်းထိုးသခင်ပဲတတ်နိုင်တာဖြစ်တဲ့အတွက်ကြောင့်ထိုးသခင်ရဲ့လက်ထဲမှာကောင်းကောင်းဆူဆူဘာပဲဖြစ်နေအနံ့လိုက်ပါဘုရားသခင်တင့်ကိုပြင်ဆင်ပါလိမ့်မယ်ဝန်ခံပါအဲ့ဒီအချိန်မှာကြည်နက်ပါခါလေးကျွန်တော်တို့ကဘုရားကိုပြန်ပြစ်တင်တာသူကြတော့ဒီလိုပဲကျွန်မကြောက်ဘလို့ဘာကြောက်ဒီလိုဖြစ်ခိုင်းတာလဲသူကြတော့ဒီလိုမျိုးမျက်နှာသာပေးငါကြဘာကြောက်မျက်နှာသာပေးခြင်းမခံစားရတာလဲဒါမျိုးတွေသူကြတော့အေးဆိုင်ပြီးတော့မှသူတင်တဲ့ post ကြတော့ love you react baby ငါကြမှာလူတွေကဘာကြောင့် love react မပေးဘဲနဲ့ဟာဟာတွေပဲပေးနေတယ်လေ။ Bobby ကိုမလိမ့်မတက်နဲ့သွားပြီးအပြည့်မတင်နဲ့ခြေနဲ့လိုက်။အာမင်ပြောပါအောင်ခြေနဲ့လိုက်။ကိုဘေးနဲ့လူလက်တို့ပြောင်းခြေနဲ့လိုက်။ Hallelujah ။ညီကောင်မတို့ကလေးတယောက်ကိုပြုစုတဲ့အခါမှာအခွန်ကွာကြဖို့ရတဲ့ပြုစုတဲ့အခါမှာမိလနဲ့တွေ့မိုးရွာခိုင်းတဲ့နေပူခိုင်းတနည်းအားဖြင့်အဲ့ဒါဘာကိုပြောနေတာလဲဆိုတော့ love and discipline ကလေးတယောက်ကို love ကြီးပဲပေးလို့ရင်အဲ့ကလေးက discipline မရှိတော့မိပါလဲအာမနာတတ်ဘူးလူရှိသူရှိမှလဲပြောအော်ဟစ်ငေါ့ငေါ်ဘသူ့ကိုမှလဲလူမထင်ဘူးအချစ်ခံရတဲ့ကလေးတွေက discipline မရှိဘဲနဲ့လေစီကံတကြားနဲ့တွန်တင်ခြင်းလောကနေတိအကြောင်းမတင်ပေးဘူးအသင်မခံရတဲ့ကလေးကတတိုင်းနေစီပြောငိုင်းငါတာလေးချစ်လိုက်တာပြောစရာကချစ်စရာကောင်းလိုက်တာသူပြေးလွားကစော်တာလူများကောင်းရိုက်ပဲဘက်ကနေရိုက်သွားတယ်အေးတာလေးကချစ်စရာကောင်းလိုက်တာသွားလုံနေအချစ်ကြီးပဲပေးလို့ရင်အဲ့ကလေးကပျက်စီးရောဘာလာရလဲ discipline ဆိုတဲ့စီကံတကြတွင်တင်ဆုံးမချက်ဆိုလာရတယ်ချစ်တာချစ်တာတပိုင်းပဲတစ်ဖက်မှာစီကံနဲ့တွင်တင်ရတာစီကံနဲ့တွင်တင်ရတပိုင်းအဲ့နှစ်ခုရှင်တွဲရတယ်နေပူရတယ်မိုးရွာရတယ်နေပူရတယ်မိုးရွာရတယ်ချစ်ရတယ် discipline လုပ်ရတယ်ချစ်ရတယ် discipline လုပ်ရတယ်ဒါကြောင့်ကျမ်းစာထဲမှာနှုတ်ကပတ်တော်ထဲမှာဘုရားသခင်ကချစ်တော်မူသောသားကို discipline လုပ်တယ်တဲ့ correct လုပ်တယ်တဲ့ဆုံးမတယ်တဲ့သင်ဆုံးမခြင်းခံနေရဘုရားကိုကျေးဇူးတင်အဲ့ဒါကဘုရားသခင်တင့်ကိုချစ်နေတယ်ဆိုတဲ့သက်တည်ဖြစ်တယ် hallelujah ဒီခါလေးကျွန်တော်တို့ကဘုရားသခင်ဆုံးမပြီဆိုဘုရားသခင်ငါ့ကိုများရိုက်နေတာလားဘုရားသခင်ငါ့ကိုဒေါသထွက်နေပြီလားဘုရားသခင်ငါ့ကိုမချစ်တော်ဘူးလားဒါကြောင့်ငါ့ကိုနှိပ်စက်နေတာလားသွားပြီးစဉ်းစားမဟုတ်ဘူးအချစ်ခံရလို့သင်ကအပြုပြင်ခံရတာပြုပြင်ခံရရင်ကျေးဇူးတင်ဝမ်းမြောက်ဒီနေ့ဒီမှာရှိတဲ့လူငယ်များသင်ရဲ့မိဘကပြုတ်ပြင်ပေးတယ်ဆုံးမပေးတယ်ဆိုတော့တင့်ကိုချစ်လို့ဖြစ်တယ်ငါမိပါငါ့ကိုမချစ်ဘူးငါ့ကိုတစ်ချိန်လုံးအပြစ်တင်တယ်ငါ့ကိုတစ်ချိန်လုံးရိုက်နေတယ်မတွက်ပါနဲ့သူတို့ထဲမှာတင့်ကိုဘယ်လောက်ချစ်တယ်လဲဆိုတော့တင့်ကိုယ်တိုင်မိပါဖြစ်တဲ့ခါကျကိုစင်းစားလာလိမ့်မယ်နားတယ်လာလိမ့်မယ်ဒါကြောင့်မိပါတွေရဲ့သွန်သင်ဆုံးမချုံဝိခမနာခံမှာတင့်အတွက်ကောင်းကြီးဖြစ်တယ်အာမင်လူငယ်များအာမင်ထူနိုင်လားအာမင်တော့ပျောက်သွားတယ်နော်လူငယ်တွေဒီထဲမှာတော့မရှိတော့ဘူးလားမသိတော့ဆိုတော့ညီကောင်မတို့တင့်ထဲမှာရှင်ချင်းအသက်တိုးပွားလာဖို့တောအုပ်ကြီးထွက်လာဖို့ဘုရားသခင်က love andDiscipline. Second, the job don't so much if you can be about it. Sisigin, it look be about it. Doka, Dore, go Piatan, Kai, about it. Paint Jung, Jin, Tego, Tingo, Twin, Twin, like about it. Water, the rain, and a pure, I'm your lonely body, the paint Jung, Jin, Ego, Nako, can I have paint, no, I'm allowed. Kakachin, paint Jung, Jin, Tego, Tingo, Totun, be like it. Dame, Jay, when I go Piatan, Piana, Bioma, Tosan, Peter, Piapi, the piano, Tai Bongi, was it. Amen. That's out in the Yanema, Tingo, Pew, Pin, be it.ဖျားရဲ့လက်တော်ထဲမှာမျိုးစေ့အဖြစ်နဲ့အံ့နံလိုက်ပြီးကိုတော့စိတ်ကြိုက်ကိုတော့ပြုပြင်ပါကျွန်တော်စိုက်ပျိုးခြင်းခံပါမယ်ကိုတော့ရဲ့မြေထဲမှာကိုတော့ရဲ့လက်တော်ထဲမှာကိုတော့ရဲ့အကြံစီတော်ထဲမှာကျွန်တော်စိုက်ပျိုးခြင်းခံရမယ်လို့ဝန်ခံရင်ကျွန်တော်အာမခံတယ်ကျွန်တော်လိုဘာမှမဟုတ်တဲ့လူကိုဒီမျိုးစေ့လေးကိုကျွန်တော်အံ့နံလိုက်တဲ့ခါမှာတိုးပွားခြင်းပေးတယ်ဆိုရင်တင့်ကိုတာ၍တော်ဖျားတရားအသုံးပြုနိုင်သေးတယ်ဟာလေလုယာအာမင်အဲ့တော့ဖျားလက်ထဲမှာအပ်ပြီးတော့မှဖျားရဲ့အကြံစီတော်ထဲအသက်ရှင်ခြင်းထဲမှာနည်းနည်းတခုထပ်ဖြည့်လိုက်မယ်အဲ့ဒါဘာပါသေးလဲဆိုရင်အစီခံခြင်းအစီခံခြင်းဆိုတာတင်းမျိုးစီကိုစိုက်ပျိုးခြင်းဖြစ်တယ်တင်းရဲ့အစွမ်းတတိ
တင်းရအရေးချင်းဖျားပေးထားတဲ့အချိန်ဖျားပေးထားတဲ့ငွေကြေးကိုအကုန်ကြခံအပင်မန်းခံအဖိုးခပေးပြီးသူတို့ဘာရဲ့အစေကိုခံတဲ့အစေခံချက်မှုရောဘယ်သူမှမလုပ်ချင်ဘူးလူများတန်ရှင်းရေးလှုပ်ထားတဲ့အိမ်နာမှာပဲအခမ်းအနားသွားပြီးထိုင်ပြီးတော့မှတက်ချင်တာကိုကိုတိုင်းအိမ်သာတန်ရှင်းရေးလှုပ်မယ်ဆိုမလုပ်ချင်ဘူးလူများထိုင်မထိုင်ကုန်ကအစောကြီးလာပြီးစီပေးတာသူများစီထားတဲ့ထိုင်ကုန်မှာပဲအခမ်းအနားဝင်ထိုင်ချင်တာသူများဖွင့်ပေးထားတဲ့အဲကုန်းကိုပဲအာအေးခံပြီးတော့နေချင်တာအကောင်ဆင်မပြေအပြစ်ကပြောကြံသေးတယ်ထိုင်ကောင်ကဆင်မပြေအပြစ်ပြောကြံသေးတယ်ကိုကိုတိုင်းလှုပ်လာဆိုမလှုပ်ဘူးသူများလှုပ်ပေးတာဟာအစင်သိမ့်ဝင်ထိုင်ပြီးတော့မှပါဇက်ကပွားစီပွားစီနဲ့ပြောကြံတဲ့သူကရှိသေးတယ်တင်းအစေခံအစေခံတလောက်ကြီးထွားလာမယ်တင်းကြီးထွားဖို့ရတယ်ဘာလို့ဘို့လို့လဲအစေခံခြင်းဆိုတဲ့အရာတည်းမှာတင်းရဲ့မျိုးစေ့ကိုချလိုက်ဖို့လိုအပ်တယ်အာမင်လူတိုင်းကိုဘုရားသခင်အယေချင်းပေးထားတယ်အစွမ်းသတ္တိပေးထားတယ်အဲ့ဒါကိုအေးစစ်စေးနေပြီးတော့မှလောကအောင်မြင်ခြင်းတို့အင့်မိသားစုအောင်မြင်ခြင်းတို့ပဲအသုံးပြုနေရင်ဖျားနိုင်ငံတော်ထဲမှာလာပြီးမဆိုင်ပြိုးဘူးဆိုရင်ဘလောက်ဝမ်းနည်းစရာကောင်းလဲတစ်ဖက်မှာတော့သင်တခြားလောကထဲမှာစိုက်ထားတဲ့ပြကြောင့်လောကရဲ့အသီးနှံတော့သင်ရမှာပေါ့ဒါပေမဲ့ဖျားရဲ့နိုင်ငံတော်ထဲမှာသင်ရဲ့အသက်တာကိုလာပြီးမဆိုင်ပြိုးဘူးသင်ပေးထားတဲ့အရေးချင်းကိုအစီခံခြင်းနဲ့လာပြီးတော့မဆိုင်ပြိုးဘူးဆိုရင်သင်အပြည့်လူတွေကကောင်းခြင်းမခံစားရတော့နိုင်ငံတော်ကလည်းတိုးပွားခြင်းမရှိတော့ဒီတော့တကယ်တော့ဖျားကသူ့ရဲ့နိုင်ငံတော်ထဲမှာသင်အပြည့်တိုးပွားခြင်းကိုလှုပ်ဆောင်ပေးခြင်းနဲ့ဖျားဖြစ်တယ်အာမင်ဒါကြောင့်သင်မှာဘာအရေးချင်းရှိလဲရှိတဲ့အရေးချင်းနဲ့ဖျားရဲ့အမှုတော်မြတ်ထဲမှာအစီခံလို့ရတယ်ဒီသင်းတော်မှာမှုဆောင်တဲ့ကဏ္ဍတွေအများကြီးကျွန်တော်တို့ပြင်ဆင်ထားပါတယ်သင်နေရာတစ်ခုခုမှာသင်တွေ့တော့အသုံးဝင်ပါလိမ့်မယ်ဘာမှမလုပ်တဲ့အောင်တပြက်စီလက်တက်တယ်မလားကင်ပြီးတော့လဲတက်တယ်မလားအဲအဲ့ဒီနေရာမှာလဲကျွန်တော်တို့အသုံးလို့ရပါတယ်သူတစ်ပါးကိုဆူတောင်းပေးတဲ့နေရာသူတစ်ပါးကို follow up လုပ်ရတဲ့နေရာဆိုတော့လူတိုင်းကတော့ဖျားကြောင်းလာရင်တော့အေးစစ်စစ်အခမ်းသားလေးတတောင်တသားလေးတရားဟောချက်လေးနားထောင်မယ်တခြင်းကလည်းကိုကြိုက်တဲ့တခြင်းဆိုရင်ဆိုလိုက်မယ်မကြိုက်တဲ့တခြင်းကြိုက်ရင်လည်းမကြိုက်ဘူးမဆိုဘူးนี่นี่ပြီးတော့มาเอซิซิဖြတ်တန်းကျင်တာပဲလူတိုင်းကတို့တော်လဲပဲဖျားသားသမီးမှန်ရင်အစီခံကိုခံရမယ်အာမင်သင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေနှုတ်ကတော့အဲ့လိုပဲပြောတာဖျားသားသမီးမှန်ရင်သူတို့ဘာရဲ့အစီကိုခံဘာကြောင့်လဲလူသားကိုယ်တိုင်ဖျားသခင်ကိုယ်တိုင်ကဒီလောကကိုစေစားဖို့လာတာမဟုတ်ဘူးအစီခံဖို့ရန်အတွက်လာတာတဲ့ကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့ယေရှုခရစ်တော်ကိုယ်တိုင်ကသူတို့ဘာရဲ့အစီကိုခံဖို့ပြင်ဆင်နေဆိုရင်သင်နဲ့ကျွန်တော်ကလည်းပဲပြင်ဆင်ရမှာဖြစ်တယ်အာမင်ဒါကြောင့်ဘုရားရဲ့အမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်ဖို့ရန်အတွက်လိုအပ်တယ်။သင်ရဲ့အသက်တာမျိုးစေ့ကိုဘုရားရဲ့လက်ထက်မှာအနံ့မှာဘုရားသခင်ကအခွန်မာတွေကိုခွာချပြီးတော့မှအထေကအသက်ကိုပေါ်ထွက်လာဖို့သူပြုပြင်ပေးပါလိမ့်မယ်။ပြုပြင်ပေးတဲ့အချိန်မှာသင်ကျေနပ်စွာနဲ့ဝန်ခံပါ။ဟာလေလုယ။အာမင်။